ရန်ကုန်ဒေသကြီးကမာယုံမြို့နယ်အထက်ကတောင်အခြေငယ်ပညာအထက်တန်းကျောင်းမှာဩဂတ်စ်လ16ရက်နေ့နဲ့အစောပိုင်းကမီးလောင်ကျွမ်းမှုတစ်ခုဖြစ်ပွားခဲ့တယ်လို့သိရပါတယ်ဖြစ်စမှာဩဂတ်စ်လ16ရက်နေ့နနက်အစောပိုင်းကကမာကြီးမြို့နယ်အထက်ကတုံး၈တန်းဆောင်ရှိဆီယာမအနာနိခံမှာဝိုင်ယာရှော့ဖြစ်ပြီးတော့မီးစတင်လောင်ကျွမ်းခဲ့တာဖြစ်ပါတယ်။အဲဒီနောက်အခန်းတွင်းရှိဆော်ရက်စာတမ်းများကော်ခုံများကိုလည်းဆက်လက်လောင်ကျွမ်းခဲ့ပြီးစပယ်ဆောင်အပေါ်ထက်၈တန်းဆောင်မီးလောင်ကျွမ်းခဲ့တာဖြစ်ပါတယ်။အဆိုပါမီးလောင်ကျွမ်းမှုဖြစ်စဉ်ကြောင်းကျောင်းဆောင်နယ်ပစ္စည်းစုစုပေါင်းတင်း30ခန်းဆောင်ရှုံးခဲ့တယ်လို့သိရပါတယ်။မီးလောင်ကျွမ်းမှုကို12နာရီမိနစ်30အချိန်ခန့်မှာနှိမ့်သက်နိုင်ခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးမီးသက်တပ်ဖွဲ့မှတာဝန်ရှိသူတို့ရဲ့ပြောကြားချက်အရသိရပါတယ်။ကမာရုံမြို့နယ်အထက်ကတော့မီးလောင်ကျွမ်းမှုကို level 2အဆင့်ရှိမီးသက်ရေရင်အစီး20အုတ်ချုပ်ရင်3စီးနဲ့နှိမ့်သက်နိုင်ခဲ့တာဖြစ်ပါတယ်။